အလုံးမဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင်ဂျူတိုရဲနေပြီးတော့ပြန်လည်ဂျူစလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာဆိုရင်အီရိုရီဖီမီယာမှာကျွန်တော်အနေနဲ့ green screen တွေကိုဘယ်လိုမျိုးဖြတ်ရမလဲပေါ့နော်နောက်ခံအစိမ်းရောင်ကိုဘယ်လိုမျိုးဖြတ်ရမလဲဆိုတာကိုလောက်ပြပေးမှာပဲဖြစ်ပါတယ်လောက်ပြပြီးတာနဲ့ကျွန်တော် green screen ပြက်သွားတဲ့နောက်ပိုင်းမှာပေါ့နော်ကျွန်တော်ကလူကြံမဲ့ဘယ်လိုမျိုး background အနေနဲ့ထည့်သွင်းမလဲတခြားသောဒီလိုမျိုး color metal မျိုးစားလားဒါမှမဟုတ်ကျွန်တော်အနေနဲ့အခြားသော background တွေသွားပြီးတော့ down ပြီးတော့ထည့်မလားပေါ့နော်ထည့်ပြီးတဲ့အခါမှာလဲကျွန်တော်အနေနဲ့ green screen ဖြတ်လိုက်ပြီဆိုပေမဲ့ဒီ character အောင်မှာကျွန်တော်တို့ကဒီ background နဲ့အယောင်စင်းလေးညှိအောင်ကျွန်တော်တို့ဘယ်လိုမျိုးချိန်ရမလဲဆိုတာကိုလည်းလောက်ပြပေးမှာပဲဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ဒီလိုပုံစံထွက်အောင်ကျွန်တော်တို့လောက်ကြည့်ကြပါမယ်နော်ပထမဆုံးအနေနဲ့ကျွန်တော် green screen နဲ့ရိုက်ထားတဲ့ footage တခုကိုဆွဲထည့်လိုက်ပါတော့ကိုယ့်ရဲ့ timeline မှာပြီးတဲ့ခါမှာကျွန်တော်တို့ကနောက်ထပ် footage တခုမထည့်ခင်ပါပါတော့ဒီ green screen ကိုကျွန်တော်အရင်ဖြတ်လိုက်မယ်အရင်ဖြတ်လိုက်တဲ့ခါမှာကျွန်တော်တို့ကပေါ့နော်ကြည့်ရမယ်ပထမဆုံးအနေနဲ့ကျွန်တော် video play လိုက်တဲ့ခါမှာပေါ့နော်ကိုယ့်ရဲ့ video ကအရင်လှုပ်ရှားမှုတွေရွေ့တာမျိုးရှိဘူးဒါပေမဲ့ကျွန်တော်ပထမဆုံးလောက်ရမယ်နီလန်ကကျွန်တော်တို့ကဒီလူတရားကိုပဲ focus ယူလိုက်မယ်ပေါ့နော်ဒီ base ကဟာတွေမလိုချင်တဲ့အတွက်ပေါ့နော်ဘာဖြစ်ဆိုဒီနေရာလေးတွေကျွန်တော်တကယ်ကြည့်မယ်ဆိုရင်ဒီနေရာမှာသူရိုက်ထားတာဟိုလုံးဝအစိမ်းကွက်တယ်မှမဟုတ်ဘူးပေါ့နော်အဲ့တော့ကျဒီလူတရားကိုပဲကျွန်တော်တို့ဖြတ်လိုက်မယ်ပေါ့နော်အဲ့ဆိုရင်ဒီလိုမျိုးပုံစံဘယ်လိုဖြတ်ရမလဲဆိုတော့ကျွန်တော်တို့အင်းလုံးကြည့်ကြအောင်ပါเนาะဒါဆိုရင်ကျွန်တော်တို့က effect တွေကိုသွားမယ်ပေါ့เนาะ effect တွေမှာကျွန်တော်တို့ဘာ effect ကိုယူမလဲဆိုရင်เนาะ ultra key ဆိုတဲ့ effect ကိုကျွန်တော်ယူရမှာဖြစ်ပါတယ် ultra key ဆိုတဲ့ effect ကိုကျွန်တော်ကဒီတဲကိုဆွဲထည့်လိုက်မှာပေါ့เนาะဆွဲထည့်လိုက်ပြီဆိုရင်ကျွန်တော်ကဒီပုံစံလေးဖြစ်မယ်ဒါဆိုရင်ကျွန်တော်တို့က effect controller ကိုသွားမယ်ကျွန်တော်ဒီ green screen ကိုမဖြတ်သေးဘူးပထမဆုံးအနေနဲ့ကျွန်တော်လူတရားကိုပဲ focus ယူလိုက်မှာပေါ့เนาะကျွန်တော်ကဘာလို့လောက်ရမလဲဆိုရင်เนาะဒီ opacity တဲမှာမှာကျွန်တော်ကဒီမှာเนาะ drawing tool လေးကျွန်တော်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီဆိုရင်ကိုယ်မောပုံစံလေးကဒီလိုပြောင်းသွားပြီဆိုရင်ကျွန်တော်ကကိုလိုချင်တဲ့ဒီတစ်ခွက်ပဲဖြစ်တဲ့အတွက်ဒီလူပဲပတ်ပြီးတော့ကွက်လိုက်မှာပေါ့နော်အဲ့ဒါတစ်ချက်နှိပ်လိုက်မယ်ပြီးရတယ်ဒီနေရာမှာနော် click လိုက်မယ်ပြီးရင်ဒီနေရာမှာ click လိုက်မယ်ပြီးရင်နောက်ပြီးဒီနေရာပေါ့နော်သူလက်ကတော့တိတ်ပြီးတော့မယမ်းတဲ့အတွက်ကျွန်တော်တို့ကတော့ဒီလောက်ထားလို့ရတယ်ပေါ့နော်ပြီးသွားတဲ့ခါမှာဒီနေရာမှာလဲကျွန်တော်တို့ကဒီဘက်ကိုလာမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာမှာ30လောက်ယူလိုက်ပေါ့ဒီလိုပုံစံဖြစ်လာမယ်အဲ့ဆိုရင်ကျွန်တော်တို့ကနော်ဒီလိုမျိုးပတ်လာမှာပေါ့နော်အဲ့ဆိုရင်ဒီနေရာနဲ့အဆုံးကိုပြန်ပြီးတော့ဆက်လိုက်ပေါ့အစားနဲ့အဆုံးကိုပြန်ဆက်ပြီးတော့ကျွန်တော်ဒီနေရာမှာ fit ပြန်ထားပေးရမှာဖြစ်တယ်။အဲဆိုဒီနေထားရသွားမှာပေါ့နော်။အကဲကျွန်တော်တို့က inverted ကိုနှိပ်ထားမိမယ်ဆိုရင်ဒီလူကြီးကပျောက်သွားမှာဖြစ်တယ်။ inverted ကိုကျွန်တော်ပြန်ဖြုတ်မယ်ဆိုရင်ဒီလိုပုံစံရလာမှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်ကဒီအခြေအနေမှာဆိုကျွန်တော် green screen ကိုစပြီးတော့ဖြတ်လို့ရတဲ့အနေထားကိုရောက်လာပြီပေါ့နော်။ Okay ဒါဆိုရင်တော့ကျွန်တော်တို့ ultra key ကိုပြန်လာမယ်။ကျွန်တော်ကအစိမ်းရောင်ကိုပြတ်ချင်တဲ့အတွက်ပေါ့နော်။ဒီ key color မှာကျွန်တော်ဒီ fan လေးကိုတစ်ချက်နှိပ်လိုက်မယ်။ကျွန်တော်ဒီနေရာမှာပေါ့နော်အစိမ်းရောင်လေးကိုရွေးချယ်ပေးရမှာဖြစ်တယ်။နော်ကဲဒီနေရာမှာရွေးရင်ဒီအောင်ရွေးချယ်သွားမှာဖြစ်တဲ့ဒီအောင်ကပြတ်သွားမှာပေါ့နော်โอเค control z ပြန်နှိပ်မယ်ပြီးတဲ့ခါမှာကျောပြန်ယူလိုက်မယ်ဒီ tool လေးကိုပြန်ယူပြီးတော့အစိမ်းရောင်ကိုထောက်လိုက်ပေါ့နော်အစိမ်းရောင်ထောက်သွားပြီဆိုတာဆိုရင် background အစိမ်းရောင်ကပျောက်သွားပြီဖြစ်ပါတယ်ဒါပေမဲ့မလုံလောက်သေးဘူးကျွန်တော်တို့တကယ်ကြည့်ရမှာကကျွန်တော်ရဲ့ဒီလူရဲ့ခန္ဓာမှာပေါ့နော်ကျောနီးကပ်ကိုနော်85လောက်ပြောင်းလိုက်မယ်ပြီးတဲ့ခါမှာကျောဒီဒေါက်လေးတွေလာအရာလေးတွေကျန်နေတယ်ပေါ့နော်ဒီနေရာမှာကျွန်တော်တတိထားမှာနောက်တစ်ခုကကြတော့အစိမ်းရောင်လေးတွေဖိတ်ပြီးကြံနေတာလားကျွန်တော်တို့သိရကြည့်ရမှာပေါ့နော်โอเคဒါဆိုရင်တော့ကျွန်တော်ဒီဒီမှာလာမယ် mental generation ထဲမှာကျွန်တော်တစ်ချက်ဝင်ကြည့်မယ်ဝင်ကြည့်တဲ့အခါမှာကျွန်တော်ကနော် highlight တွေကဘယ်လိုနေထားလဲ shadow တွေကျွန်တော်ကြည့်ကြည့်မယ်အဲ့ဆိုကျွန်တော်က shadow နည်းနည်းတင်လိုက်မယ်ဆိုရင်တော့နော်ဒီဘက်ဘေးတွေအသားလေးတွေကထွက်လာခဏတော့အရန်ဖြတ်လိုက်တဲ့အတွက်အဲ့ဆိုရင်ကျွန်တော်နည်းနည်းလေးပြန် shot မယ်နော်ပြီးတော့ကျွန်တော်တို့90လောက်ထားပြီးပြန်ကြည့်မှာပေါ့နော်အဲ့ဆိုရင်ကျွန်တော်နောက်တစ်ခုကကြတော့ fenestrate ပေါ့အဲ့ကောက်လေးကိုနည်းနည်းလေးတင်လိုက်မယ်ဘာဖြစ်တော့သူကဒီမတင်ရင်ဒီနေရာမှာเนาะ grow နေတယ်ပေါ့နည်းနည်းလေးအဲအကြောင်းကျွန်တော်ကနည်းနည်း short လိုက်မယ်ဆိုရင်เนาะပို့ပြီးတော့နည်းနည်းအဆင်ပြေသွားပြီ okay ကြီးလို့ကောင်းတဲ့အနေထားကိုဖြစ်သွားပြီပေါ့เนาะနောက်တစ်ခုအနေနဲ့ဘယ်လိုဖြည့်ရှင်းမယ်ဆိုတော့ clean up လုပ်မယ်ပေါ့เนาะအဲဆိုကျွန်တော် mental ဒီ clean up ကိုဝင်မယ် chop လေးကိုကျွန်တော်နည်းနည်းလေးတုံးမှာပေါ့เนาะအဲဆိုကျွန်တော်ဒီကောင်းကိုနည်းနည်းလေးဆွဲတင်မယ်ကျွန်တော်ကအများကြီးဆွဲမယ်ဆိုရင်သူကဘေးနာအသားလေးကိုကုံစားသွားမှာပေါ့နော်တချို့ကကြနေရွက်တွေပါပျောက်သွားတဲ့အနေထားလေးဖြစ်တယ်ပေါ့နော်အင်းကြီးတွေဆိုရင်အထဲလေးဝင်သွားတာမျိုးပေါ့နော်ကျွန်တော်ပုံမှန်နည်းနည်းလေးပဲဖြတ်ပေးမယ်ပေါ့နော်โอเคဒါဆိုရင်ကြည့်ရတာအဆင်ပြေသွားပြီပေါ့နော်နောက်တစ်ခုတတိထားမှာကဒီနေရာလေးမှာပေါ့နော်ကျွန်တော်နီးကပ်ဆွဲကြည့်မယ်ဒီနေရာလေးတွေအစိမ်းရောင်လေးတွေပေါ့နော်ဖိတ်ကျနေတယ်ကျွန်တော်တို့အားတော့ဘယ်လိုမျိုးနီးနဲ့ဖြည့်ဆင်းမလဲဆိုရင်တော့ပေါ့နော်ကျွန်တော်ဒီ spray ပေါ့နော်ဒီကောင်လေးကိုဖြန့်လိုက်မယ် spray ပေါ့နော်အဲ့ကောင်လေးကို90ဖြစ်နေတယ်90ဒါမှရှိဘူးဆိုရင်တော့အရင်စိမ်းနေတယ်โอเคဒါ90ရှိနေလို့ဒါပေါ့เนาะအဲ့တော့ကျွန်တော်တို့က60တရာလောက်တင်လိုက်မယ်ဆိုတော့ပျောက်သွားမှာဖြစ်တယ်ပို့ပြီးတော့ကြည့်လို့ကောင်းအောင်ရတယ်ပေါ့เนาะပြီးတော့ fit ပြန်ယူလိုက်မယ်ဆိုရင်ဒါဆိုရင်ပို့ပြီးတော့ကျွန်တော် green screen ဖြတ်လည်ပြီးသွားပြီပြီးတော့ကျွန်တော်အချောလဲတက်လိုက်ပြီပေါ့เนาะအဲ့ဆိုပို့ပြီးတော့ကြည့်လို့ကောင်းအောင်ပြီဒါဆိုရင်ကျွန်တော်တို့က background ကိုထည့်သွင်းရမယ်အဆင့်ကိုရောက်သွားပြီပေါ့เนาะဒါဆိုရင် background ကိုထည့်သွင်းမယ်ဆိုရင်ကျွန်တော်ကဒီ video ကိုကျွန်တော်အပေါ်မှာဆွဲတင်လိုက်မယ်ပေါ့เนาะ track 2ကိုတင်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်က project ကိုပြန်လာပြီးတော့ကိုလိုချင်တဲ့ footage တစ်ခုကိုကျွန်တော်ဆွဲထည့်ရမှာဖြစ်တယ်ပေါ့เนาะအဲ့ဆိုရင်ဒီ footage ကိုကျွန်တော်
เนาะดีมาวิดีโอทุกคู่ไว้อยู่ไหมแต่ยังมีอยู่ได้ด้วยจนเราวิดีโอไว้อยู่ชาลามั้ยวิดีโอที่เอาเลยก็สวยเท่ไหร่เนาะอ่ะส่วนดีนี่ทาขึ้นมั้ยจนเราดาวน์โหลดวิดีโออ่ะไซกาดีกรีนสกรีนย้ายได้ย้ายทาได้วิดีโอแท็กก็ไซต์ตีนี่แหละだใบมั้ยจนเราแล้วคราวดาวน์เองเนาะแบ็คกราวด์ส่วนเองเนาะโหจิ๊ดๆเลดาวน์ป่ะเนาะแกจนเราดาวน์โหลดลาเนเนไซต์ตีไปだใบมั้ยจนเราอ่ะดีกาวโหเปจี้มาป่ะเนาะเปจี้มั้ยส่วนจนดีตัวเยออกกาฟูทิกโหไรท์เลนเนมั้ยปีเดคามาบาลงเอามาเลยส่วนเนาะเซฟทูเฟรมไซส์ส่วนแล้วห่าโหเนบไปအဲ့ဆိုရင်သူက face size ဖြစ်သွားပြီဗောနော်ပုံမှန်သူရဲ့ size အရွယ်တိုင်းတိုင်းကြီးလာတယ်ဗောနော်ဒါဆိုရင်ကျွန်တော်ကဘာလုပ်မယ်ဆိုရင်တော့ဒီလူကိုကျွန်တော်တို့ကဘယ်နေရာမှာထားမှာလဲဗောနော်ဒီ main glitch တူကိုအဲ့ဆိုရင်ကျွန်တော်က effect control လေးကိုပြန်လာမယ်ပြီးတဲ့ခါမှာ position မှာကကျွန်တော်ကဒီနေရာလေးတွေဗောနော်ကျွန်တော်ကသူ့ကိုဘယ်ဒီလောက်နေမှာကျွန်တော်ထားမှာဗောနော်ဘာဖြစ်လို့ဆိုတော့ဒီနေရာထားမယ်ဆိုရင်ခေါင်းမှာမီးတိုင်လား size နေတယ်လို့ဖြစ်တယ်အဲ့တဲကြောင့်ကျွန်တော်တို့ကဘယ်ထားမလားညာထားမလားဒါပေမဲ့ကျွန်တော်အနေနဲ့ကဒီနေရာမှာကြီးရမယ်ဆိုရင်ကျွန်တော်ကကဲဥဒါဒီသူကဒီညမှာရှိမယ်ဆိုရင်တိတ်ပြီးတော့ကြည့်ရတာ background ကမလောက်ဘူးเนาะကျင်ကဲပဲကျွန်တော်တို့ကဒီသူ့ညပိတ်လိုက်မယ်ဆိုရင် background ကဒီညမှာအရန်လာနေတယ်ဖြစ်တဲ့အတွက်ကျွန်တော်တို့က view တွေကိုကြည့်ရမှာဖြစ်တယ်ဗောနော်တတိကြချာကျွန်တော်တို့ကလောက်အောင်မှာဖြစ်တယ်အဲဆိုရင်ကျွန်တော်ဒီညမှာထားလိုက်မှာဗောနော်အဲဆိုသူဖုန်းပြောနေတယ်ဖုန်းပြောနေနေဗောနော်အရန်ပဲကြည့်လို့ကောင်းတဲ့အနေထားကိုရလာပြီဗောနော်ဒီညမှာဆိုဝင်သွားတယ်ဖြစ်တဲ့အတွက်ဗောโอเคဒါဆိုရင်တော့ကျွန်တော်တို့ကကြည့်ရမှာကဒီဗီဒီယိုမှာကြည့်ရခြင်းအဖြစ်ကျွန်တော်အနေနဲ့ဗောနော်ဒီလူနဲ့ဒီအနောက်က background ကတော့ပြောမယ်ဆိုရင်ဒါတဘာဝကြားတဲ့အနေထားတော့ရှိတယ်ဒါပေမဲ့ကျွန်တော်ကပို့ပြီးတော့တဘာဝကြားအောင်ပေါ့နော် color လေးတွေနည်းနည်း correct လောက်ရမှာဖြစ်ပါတယ်ပေါ့နော်အဲဆိုရင်ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ကလူကိုအရင်ဆုံး color ချိန်လိုက်ပေါ့နော်အဲဆိုရင်ကျွန်တော်ကဘယ်လိုလုပ်မယ်ဆိုရင်တော့ effect တွေကိုလာမယ်ပြီးတဲ့ခါမှာကျွန်တော်ဘာကိုယူမယ်ဆိုရင်တော့ RGB ပေါ့နော်အဲဆိုရင်ဒီ effect လေးကိုကျွန်တော်ကဆွဲထည့်လိုက်မယ်ဒီအပေါ်ပေါ့နော် green screen နဲ့ရိုက်ထားတဲ့ footage ကိုအဲ့ဆိုကျွန်တော်တို့ effect control တွေလာမယ်ပြီးတဲ့ခါမှာကျွန်တော်ဒီနေရာမှာနည်းနည်းလေးဟောနော် master နေရာမှာနည်းနည်းလေးတင်မယ် okay ပြီးတဲ့ခါမှာနေရာနည်းနည်းအရာကိုနည်းနည်းပေးနေမှာဖြစ်တဲ့အတွက်ကျွန်တော်နည်းနည်းပေးတင်မယ်ပြီးတဲ့ခါမှာအစိမ်းရောင်လေးကိုကျွန်တော်မလျှော့ဘူးနည်းနည်းလေးပဲတင်မယ် okay ပြီးတော့အပြားရောင်နည်းနည်းတင်မယ်တော့ပို့ပြီးတော့အပြားရောင်ချမယ်ဆိုရင်ကျွန်တော်1နည်းနည်းဖြစ်သွားမယ်အကယ်၍ပွဲနည်းနည်းတင်မယ်ဆိုခိုးအထိရောက်သွားမှာပေါ့နော်နည်းနည်းလေးကျွန်တော်တင်လိုက်မယ်ဒီနေထားရလာပြီဗောနော်အဲ့ဆိုရင်ကျွန်တော် original အယောင်ကဒီအယောင်ကျွန်တော်တင်လိုက်မယ်ဆိုဒီအယောင်ဖြစ်တယ်ဒါပေမဲ့ကျွန်တော်က background အယောင်ကအစလိုက်ပြီးတော့ပြောင်းပေးရမှာဖြစ်တယ်ဗောနော်အဲ့ဆိုရင်တော့ကျွန်တော်က background ကိုလည်းကျွန်တော်အယောင်ပြောင်းမယ်အဲ့ဆိုကျွန်တော်ပုံမှန်တိုင်းမယ် effect တွေကိုလာမယ် background ကိုလည်းကျွန်တော်တို့အယောင်ပြောင်းမှာဖြစ်တယ်အဲ့ဆိုရင်ဒီမှာ background ထည့်မယ်ပြီးတဲ့ခါမှာ effect controller ပြန်လာပြီးတော့ background ကအစကျွန်တော်ကအယောင်လေးတွေပြန်ချိန်ပေးရမှာဖြစ်တယ်ဗောနော်ဒီအယောင်နဲ့ညီအောင်ပေါ့နော်ဒီ character နဲ့အယောင်ညီအောင်ကျွန်တော်အယောင်ပြန်ပြီးတော့အချိန်ပြန်မှဖြစ်တယ်ပေါ့အဲကျွန်တော်အနေနဲ့ဒီမှာဆိုရင်ညနေခိုင်းကိုနည်းနည်းဖမ်းလိုက်မှာပေါ့နော်ကဲဒီမျိုးဆိုရင်နည်းနည်းနေ့လယ်ပိုင်းရောက်တယ်ကျွန်တော်အဲဆိုညနေပိုင်းအနေထားကိုဖမ်းလိုက်မှာပေါ့နော်โอเคဒါဆိုရင်ပို့ပြီးတော့ကြီးလို့ကောင်းတဲ့အနေထားရောက်လာပြီပေါ့နော်ဒါဆိုရင်နည်းနည်း light ဖတ်မှုရှိသွားပြီပေါ့နော်အဲဆိုရင်ကျွန်တော်တို့နည်းနည်းပြန်ပြီးတော့ကြည့်ကြည့်မယ်အနေအောင်နဲ့တင်လိုက်မယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒါကြည့်လို့ကောင်းတဲ့အနေထားကိုရောက်သွားပြီပေါ့နော်ကာလာကလည်းညီသွားပြီအရှင်းနဲ့အနောက်နဲ့အစအကုန်လုံးညီသွားပြီဖြစ်တယ်ပေါ့နော်အဲကျွန်တော် effect ပြီးပြန် effect ပိတ်ပြီးပြန်ကြည့်ကြည့်မယ်နော်ဒါကပုံမှန်အယောင်လေးပေါ့နော်ကျွန်တော်ကအယောင်ပြန်ချိန်လိုက်တယ်အဲဆိုရင်ပို့ပြီးတော့လေကြည့်တာအသက်ဝင်သွားပြီပေါ့နော်ဒါဆိုရင်ဒီဗီဒီယိုတစ်ခုကိုကျွန်တော်တို့ကပေါ့နော်ဘယ်လိုပြောမလဲအားလုံးကိုခြုံပြီးတော့အယောင်ပြင်ချင်တယ်အယောင်ပြန်ပြီးတော့တခြားအယောင်နေနဲ့ဟိုပြောမလဲလူတွေပါထည့်မယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်တော့နော် project တွေလာမယ်ပြီးတဲ့ခါမှာကျွန်တော်တို့ဒီထဲဝင်မယ်နော် new identity ပေါ့နော် adjustment layer ကိုကျွန်တော်ယူမယ်ပြီးတော့ okay ပေါ့နော် adjustment layer ကိုကျွန်တော်ဒီအပေါ်မှာဆွဲထည့်လိုက်မယ်ပေါ့ပြီးတော့ဒီ video အရှိထိကျွန်တော်ဆွဲလိုက်မယ်ပေါ့နော် okay ပြီးတဲ့ခါမှာကျွန်တော်တို့ကဘာယူမယ်ဆိုရင်တော့ဒီတစ်ခါမှာတော့ lumetric color ကိုကျွန်တော်ယူမှာဖြစ်ပါတယ် okay lumetric color ပေါ့နော်အများဖြစ်ကျွန်တော် color တွေ change နေမှာလည်းအများဖြစ်သုံးတယ်ပေါ့နော်သူကတော့အားလုံးကိုစုထားတဲ့သဘောရတယ်ပေါ့နော်စုံစုံလေးလေးရှိတယ်အဲ့ဒါဆိုကျွန်တော် adjustment layer လေးကိုဆွဲထည့်လိုက်မယ်ပေါ့နော်adjustment layer တွေကိုဆွဲထည့်လိုက်ပြီဆိုရင်ကျွန်တော် effect controller ကိုလာမယ်ပြီးတဲ့ခါမှာကျွန်တော် creative တွေဝင်မှာပေါ့နော်ကျွန်တော်ဒီခါတော့အယောင်တော့မချိန်ပြတော့ဘူးပေါ့နော်ကျွန်တော်အနေနဲ့ဒီ creative တွေမှာရှိခဲ့ပေါ့နော်ဒီ preset ပေါ့နော် color preset နဲ့ကိုကြိုက်တဲ့အယောင်လေးနဲ့ပဲထည့်လိုက်မယ်ပေါ့နော်အဲဆိုရင်ကျွန်တော်ရှာကြည့်လိုက်မယ်scene number 18 okay ဒီအယောင်ပေါ့နော်အကယ်၍ကျွန်တော်ဒီအယောင်ကြိုက်ပြီဒီအယောင်သာဆိုရင်ကျွန်တော်အရန်ကိုလင်းနေတယ်ပေါ့နော်ဒီ preset ရဲ့ intensity ကိုလည်းကျွန်တော် short လို့ရတယ်အဲ့ကောင်မှာကျွန်တော်65လောက်ထားလိုက်မယ်ပေါ့နော်ဒါဆိုရင်ကြီးလို့ကောင်းတဲ့အနေထားကိုရောက်လာပြီဒါပေမဲ့ကျွန်တော်ကလူကိုနည်းနည်းအယောင်ပေး short ချင်တယ်ဆိုရင်ကျွန်တော်ဒီမှာပေါ့နော် character ကိုပြန်လာပြီးတော့ကျွန်တော်နည်းနည်းလေးပေးမိမ့်မယ်နော်နည်းနည်းလေးပေးမိမ့်မယ်ပြီးတဲ့ခါမှာအနီလေးကိုနည်းနည်းလေးပြန်ပြီးတော့ short လိုက်တယ်ပေါ့နော်ပြီးတော့အပြာလေးကိုနည်းနည်းလေးပြန်တင်မယ် okay ပြီးတော့ပြန် play ကြည့်မယ်ပေါ့နော်
โอเคถ้าส่วนนี้จันโอจี้ยาดาวเนาะปูวิดอเลยตัวพาวเจ้าอะไรวะเนาะถ้าส่วนจันโอเอฟเฟลเปลี่ยนไปเลยในคำว่าดิโลนิท้าพี่แม่กาลาอาลูเปลี่ยนไปในคำว่าดิโลนิท้าอย่าลามาพี่เด็กวะเนาะถ้าเราจันโอรุ่นนี้เนี่ยเสียชินเนี่ยเสียงสิ่งสิ่งกูจันโอรู้ว่าตัวมาแบบพี่เด็กวะเนาะแกจันโอได้คริสกูเนี่ยย้ายถ่ายวิดีโอเลยส่วนนี้จันโอรู้ดีปงเซนเนี่ยเพื่อเลยอะไรถ้าพี่แม่จันโอรุ่นนี้เนี่ยก็แบ็กกราวด์กูจี้มาส่วนนี้ยังกูเชื่อเนี่ยวะเนาะมาเก้าหน้าสุดก็เก้ามาเลยถ้าพี่แม่จันโอรู้ว่าแบ็กกราวด์เสียชินเอาวาเลิกชินเนี่ยมีอยู่ดีส่วนนี้ปีเด็กข้ามาจอดีเดย์มาสุยแกเซียมบราสุเลยฮะวะเนาะแกเซียมบราโก้จันโอ้ก็แบ็กกราวน์เราบราเช่นเนี่ยพี่เด็กด้วยจันโอ้ก็ดีแกเซียมบราสวยไปแล้วเอาส่งฟุตเทจเดียวจันโอ้สวยแทบไม่ยามาวะเนาะแบ็กกราวน์ฟุตเทจเลยอ่ะปีจันโอ้เอฟเฟกต์คนเราลามีลามีด้วยจันโอ้ดีเนี่ยมาเนาะเต็มไลน์มีนั่นเองเลยวะเนาะบราพี่ตัวอ่ะไอเนี่ยมาจันโอ้นี่เนี่ยก็เราสักเช้าเราน่าเสียเราเต็มไลน์วะเนาะดีนี่ท้าวเนาะปูวิโดเลยจี้อะไรไม่ตัวเลยทำให้จอห์นนี่เนี่ยช็อตเชนระยะสังหารเราแบบพี่ปีแรกข้ามาจอห์นตัดที่หามาดีเท่าลีดีมาเมย์เมย์ลีดีพี่นี่เลยไอ้เรื่องเมย์เมย์ลีดีมันพี่เอาจอห์นว่าสลับไปไลน์มาส่วนที่เมย์ลีดีอับยาวตัวเราปูวิอาจี้เราเก่ามาเลยวะเนาะส่วนนี้จอห์นเราพิวเพลจิมาวะเนาะเกี่ยวกับจอห์นเราดีบรามชิววะเนาะคริสเตียนบรามชิวส่วนปลุกพี่มาตัวดีลมยูเววะเนาะลงเอาชิ้นเล่นพี่ได้บ่เกี่ยวกับจอห์นเราเรียนเชิงนี่พี่มาตัวอะไรไปโชว์เลยส่วนจุดนั้นเนี่ยว่าอะไรทำอยู่ส่วนถ้าลงว่าจิโร่กองเนี่ยนี่เท่ายาวไปวะเนาะชี้จีนเอาว่าปงเซนมีผิดไปวะเนาะโอเคได้แล้วจุดนั้นเนี่ยเราวิดีโอเอดิทิ้งผิดได้ด้วยอารมณ์เสียชีในแบบเราอ่ะไม่กูรู้จุดนี้ปงเซนกูเย่ไอเดียเนี่ยวะเนาะดูปองวิดีโอจุดนั้นก็กองเล็กทรวงเพนตี้ยามาผิดได้วะเนาะจุดนั้นที่วิดีโอเนี่ยเราดีแล้วว่าเว้ยนอกแท้วิดีโอตีดีกูเลยสามยูจีเนี่ยจุดนั้นเอชแนลเลยกูสับสไครต์ทับไปบ้างลูกเจ้าชิมาเลยข้างหน้าเลยกูในท่าจีอันที่จุดนั้นวิดีโอเลยกูเต็มไลน์ได้เอชแนลดีวิญญ์ลีลาในมาผิดไปเลยจีซูติมาเลย